င်ဦးရဲ့မိမလအမုံအပိုင်းရှစ်သွားပါများခရီးရောင်နေနမိတ်အတော်များများပေါက်ခဲ့ပြီမို့တောတောင်တဘာဝသည်ဆော့ဆော့ကားနှင့်မတူဘဲခြားနားလာသည်ကိုတွေ့ရသည်စိတ်တက်သောရှုခဲမှသည်မှိုင်းဆွေးညိုညက်သောတောပုံတောင်ပုံတို့ကိုမြင်၍လာရ၏မိုးခေါင်ရေရှားဒေသမှတောင်ကရုံးများစူးပင်ခြုံပင်များကဲ့သို့အယိုးကျဲကျဲအကိုင်းမွဲမွဲတစ်ပင်များဖြင့်သာပြွန်းသောခင်တန်းဆက်တောင်ကျောပြတ်များကိုသာတွေ့၍လာရ၏စွန့်ပြေး၍ထားသောပျက်စီးယိုယွင်း၍နေသောရေဟောင်းမြေဟောင်း၏အနက်အသက်သည်နေရာတကာတွင်လွှမ်းခြုံ၍နေပေသည်ဇယက်အိုကျောင်းအိုတို့၏ပြင်းရိပ်ဖွယ်ရာလွမ်းမြေဖွယ်ရာအသွင်တံတန်ကဲ့သို့မြင်းမြင်းကရာရှုခင်းတို့မှမြေဆွေးနေသည်အောင်ရှိလာလေသည်မကြမီမြို့ဟောင်းသို့ရောက်ပေတော်မူမရောက်မီကပင်ပထူ၏အနေအထားသည်ဝေးကွာခဲ့သောအတိတ်၏အရေးထိုးမှုကိုပြန့်ညွှန်း၍နေ၏ရှေးမင်းတို့အာနာဇက်ပြန်ရာဤမြေချာ၌တချိန်တခါကမြို့ရွာတိုင်းကစီပင်တာယာခဲ့ပေလိမ့်မည်လူသူဘိုချေတို့စားသုံးနေထိုင်ကဘဝခရီးဆုံးထိရှောက်ပြေးရင်ရှောက်ခဲ့ကြပေလိမ့်မည်သူတို့၏ရုပ်ခန္ဓာများချုပ်ငင်းခဲ့တော်လဲနမ်တက်ဝိညာဉ်တို့ယနေ့ထိဝဲလှဲ့နေလေသလားထိုဒရမဲ့ဝိညာဉ်တို့သည်ရှေးတုန်းကပုံမြင်တွေကိုပြန်ပြောပြနိုင်မည်လားကျွန်တော်သည်စိတ်ဓာတ်ဗေဒသမားစိတ်ပညာကိုလည်းလိုက်စားသူတယောက်ဖြစ်ရကတောင်းတောင်းဤဤမပီဝိုးတော်အတွေ့စံတော်ပြုမိရာအတွေ့ကျူးလျင်အယူဟုတညာပြုခြင်းကိုခံရမည်ဆိုသောကြောင့်တွေးလက်ဆကိုဖြတ်ပြရပြီးလှဲနေကြနေရာတွင်တဖန်ပြန်လှဲလိုက်ရပြန်ပါ၏အဖွဲသားများကကစားကန်းပြန်ဝင်၍နေပြီဖြစ်ပြန်ပါ၏ကျွန်တော်ကဖိုင်တွဲကြီးကိုကောက်ကင်လိုက်သောအခါတွင်ချက်ကွဝက်ကွငရှင့်ကွဟုသောအတန်များကိုကြားလိုက်ရပါသည်ဤကဲ့သို့ရိုးရိုးကစားနည်းမှလောင်းကစားနည်းသို့ကူးပြောင်းရန်လှုံ့ဆော်ပေးသူမှလည်းကိုတင်ထွတ်ပင်ဖြစ်ရမည်ဟုကျွန်တော်တွက်လိုက်မိပါသည်ကိုတင်ထုတ်ကအထင်းအကင်မရှိလျင်တကယ်အလောင်းအစားကစားသမားတယောက်ဖြစ်သွားနိုင်သူဖြစ်သည်မြည်သည့်အကြောင်းချင်းတာနှင့်ပတ်သက်သည်ဖြစ်စေလောင်းမလားဟုစကားဆတတ်သူဖြစ်ပေရာတမိုင်းလိုက်စားဖြစ်သည်မှလည်းဘေတနိုးမိဖုရားတကယ်ရှိမရှိအလောင်းအစားပြုခဲ့ရာကစသည်ဟုဆိုပေ၏ကျွန်တော်နှင့်ကိုတင်ထုတ်စတင်တိကျွမ်းခဲ့သည်မှလည်းကိုတင်ထုတ်၏အလောင်းအစားထက်တန်မှုဖြစ်ရတစ်ခုနှင့်အမှတ်မထင်ကြုံကြိုက်ခဲ့ရသောကြောင့်ဖြစ်သည်ထိုအကြောင်းကိုပြန်လှန်ပြောတိုင်းကိုတင်ထုတ်သည်အာရပါရရီမောတဲ့၏အဖြစ်အပျက်မှာလဲသူ့ဘက်ကတွေးလျင်တော့ရည်စရာပင်ဖြစ်ပေသည်တိုက်တိုက်ဆိုင်ဆိုင်ဖြစ်ရသောကိစ္စမှုကျွန်တော်အဖို့ရာ၌လဲပြုံးမိစရာဖြစ်ပါပေသည်ပစုံသုံးအောင်ကွာဟာငရှင်းမဟုတ်ဘူးဟေးအဲ့ကြီးတဲ့ကာလာနဂါဟိတ်ခုတက်ထီကိုပေါ်မလာတော့ဘူးသူ့ထိုးသည်မအရှုံးကြီးပဲပေပါပြီငရှင်းဟာဓာတ်ပုံဆရာကိုတင်ဦးကသူ့ထိုးသောငရှင်းကိုကာလာနဂါနှင့်ပုံခိုင်းလိုက်ရာကျွန်တော်ရည်ကျင်၍သွားပေသည်အလောင်းအစသမားနှင့်ကာလာနဂါတို့တက္ကသိုလ်ဤမှောက်မိုက်သောညတညတွင်တွေ့ရပုံကိုလည်းရုပ်ချီးပြန်တည်ရလိုက်မိပါသည်။ထို့ကြောင့်ဒုနှစ်ယောက်စာတန်းပါသောဖိုင်တွဲကြီးကိုကောက်လှန်လိုက်ရ၏။စန္တာရွှေဤစာတန်းပြည်သည့်နောက်ကိုတင်ထွက်ကကျွန်တော်မွေးနေ့အတွက်ရေး၍ပေးသောဒုနှစ်ယောက်ကိုတွေ့ရပေသည်။ကျွန်တော်သည်ကိုတင်ထွက်ဤဒုနှစ်ယောက်ကိုဖတ်လိုက်ခြင်းဖြင့်ပစ္စုပန်မှထွက်ပြေးမိပြန်ပါ၏။ကိုတင်ထွက်ဤဒုနှစ်ယောက်ကစန္တာရွှေဤဒုနှစ်ယောက်နှင့်ကွာခြားလိုက်၏။ကိုတင်ထွတ်သည်တမိုင်းလေးလာသူဖြစ်ရာအသေးစိတ်တိကျမှုကလေးများအထိမှတ်တမ်းတင်ခြင်းပုံရ၏သို့တော်လည်းတန်ရာတဝေထိုးစာချိုးစာချမြန်မှုကြောင့်သူ့အမြင်သည်လည်းသူ့အမြင်သာဖြစ်၍နေပြန်ပါ၏ညီတို့ပင်ဖြစ်စေကမူကိုတင်ထွတ်၏စာရန်သည်ရှုထောင့်တကွေးမှအတွေ့အကြုံများကိုစီကာစင်ကာချေရေးထားသည်ဖြစ်ရာကျွန်တော်အတွက်ကအတိတ်ဤပေးစာများအဖြစ်အသုံးဝင်လှပါသည်အတိတ်ဤပေးစာတို့မြည်သည်မှာလှပသောအကြောင်းအရာများကိုစမြုံပြန်ခြင်းတမျိုးဟုခေါ်ဆိုကခေါ်ဆိုနိုင်ပါ၏ကိုတင်ထွတ်သည်အရာရာကိုလှလှပပမြင်၍ထား၏သူ့မျက်စိထဲတွင်အလှဆုံးကမမမေချာပင်ဖြစ်သည်ထွန်းနိုင်တတိယစီလိုပါ၏ကိုသည်ထွန်းနိုင်ကသူ့မွေးနေ့၌သူ့နှင့်ကိုမြည်သည့်အချိန်ကစပြီးတွေ့ဆုံခင်မင်ခဲ့သည်မည်သို့ဆက်ဆံခဲ့ကြသည်မည်သို့အတူတကွဘဝကိုကျင်လည်ခဲ့ကြသည်များအားစာပကြီးချေပြီးလျင်လက်ဆောင်အဖြစ်ပေးပါဟုထူးထူးဆန်းဆန်းတောင်းလာ၍အပတ်တကုတ်စာတပုတ်ရေးလိုက်ရသည်ဤစာကိုဖတ်တိုင်းထွန်းနိုင်ကိုကိုတတိယစီလိုပါ၏ကိုတင်ထွတ်သည်သူဤစာတန်းကိုဤသို့တီတီခန့်ခန့်ပင်အစာချီလိုက်ပေသည်တို့ရတွင်ကိုတင်ထွတ်ကညီမြတီခန့်စီလိုကမူအကြောင်းအရာကနဦးအစမှမူရည်ပွဲရာပင်ဖြစ်၏ကိုတင်ထွတ်ဤစာရန်ကိုဂါဂါနနဖတ်ရလေတော့ထိုနေ့ကကိုကသာဆက်ဆက်ဆော့ဆော့နော့မိခြင်းမရှိပါကထွန်းနိုင်နှင့်စုံစည်းခင်မင်စရာအကြောင်းမပေါ်ပေကိုဒီကားဟုဆိုလျင်အခြားဟုတ်ပါယူလားတက္ကသိုလ်နယ်တလွား၌ဖိုးဆက်စုကလေးအမည်တွင်ခဲ့တာသူဖြစ်သည်
အရာရာတွင်အညမညကိုအကွက်ချထင်ဟက်ကြည့်တတ်သူလည်းဖြစ်သည်စစ်မြစ်ကိုမလိုက်ကအမိုက်နှင့်ပြင်ရှိလိမ့်လေလားဟုပြစ်တင်ရှုံချတတ်သူလည်းဖြစ်သည်အမှန်တရားပတ်မှရက်တီဝင့်ရမည်ဟုသောတယူတန်ဝါဒကိုလက်ကင်ထားသောအငင်းအခုံတန်သူလည်းအဖြစ်ကြီးဖြစ်လာပါကြ၏ကိုကသာမှန်သည်ထင်လျင်အာပေါင်းအာရင်မိုးချိုးခွင်းလည်းမမှုပဲအတုမရှိဖိဖိပြင်းပြင်းစကားချင်းစစ်ထိုးရမှလည်းကျေနပ်မိစမြဲဖြစ်ပါသည်ထိုနေ့ကပြဿနာတစ်ခုသည်ကျွန်တော်တို့ကမာရွတ်အဝိုင်းကြီးလက်ဖက်ရည်ဆိုင်၌ပေါ်ပေါက်ခဲ့၏ထိုပြဿနာကိုယူဆောင်လာသူမှာနီးပြဆရာများကြီးစု၍နေသောအဆောင်မှနီးပြပေါက်ဆဖိုးတာကြီးဖြစ်၏ဖိုးတာကြီးသည်တညတ၌အိတ်မပြောသဖြင့်လမ်းမထွက်ခါလမ်းလျှောက်၏ထိုမှတဆင့်တက္ကသိုလ်တက်ရင်တည်ရှိရာလမ်းချင်းကလေးအတွင်းသို့လာရောက်ကိုအဖော်ပြုကလှည့်ခဲ့မိ၏လာရောက်အောက်တွင်ကြောင်ကြိုက်လှသည့်အမိုက်ဆက်ခင်းလေသူများတွေ့လေမလားဟုသောအထင်ဖြင့်တဝေထိုးခြင်းဟုဆိုကမမားပေ။တို့ရတွင်ဖိုးတာကြီးအတွက်အချောင်လိုက်ရမှရလိုက်သည့်သင်ကန်းစာကလက်ပြာစင်မတက်ခံစားလိုက်ရသောသင်ကန်းစာတည်းရဲ့ဖြစ်၍သွားပေသည်။ဖိုးတာကြီးကမူဖြူဖြူကြီးဟုဆို၏။ဖြူဖြူကြီးသည်လက်ကိုစန့်တန်းကမှောင်ရိပ်တွင်မှမိမိထံထွက်၍လာသည်ဆို၏။လက်ဦး၌ဖိုးတာကြီးကလာလေရော့တည်းအနာကျပျောက်သွားရမှာပဲဟုကြံ့ကြံ့ခံကကြည်နေသည်ဖြစ်တော်လေထိုဖြူဖြူကြီးမှာနီးလာလေလေမြင့်လာလေလေကြီးလာလေလေဖြင့်ဖိုးတာကိအနည်းထိရောက်လာလေရာဖိုးတာကိသည်တကြိုးတည်းလစ်ပြေးခဲ့ရသည်ဟုဆို၏ဖိုးတာကိကထိုတို့မြင်ပြီး၍မြည်မျှမကြမီပကံလန်းနှင့်ရခင် BOC ကောလိပ်အမည်ရှိအကြောင်းခမ်းမကြီးတို့အသွားလမ်းချင်းကလေးတွင်ခေါင်းပြက်တရေတောင်းချမ်းနေကြောင်းမှတဖြည်းဖြည်းတဆဆလူတိများကသူမြင်ရသည်ကိုမြင်ရသည်ဟုအငင်းပွားကြသည်အထိဖြစ်ခဲ့ရပေသည်ထိုနေ့ကလည်းတရေရှိမရှိပြဿနာကိုဖိုးတာကိလက်ဖက်ရည်ဝိုင်းနာရောက်လာသည်မှဆ၍ဆွေးနွေးငင်းခုန်မိကြခြင်းဖြစ်သည်ကိုကမူမဖြစ်နိုင်သည့်ဘက်ကပြောမိသည်ကိုကိုဆိုလျင်အငင်းတန်သူဟုယူဆထားကြလျာတယောက်နှင့်အများဆိုသလိုဖြစ်ခဲ့ရ၏နောက်ဆုံး၌ကိုနှင့်ကိုဆန့်ကျင်ဘက်ចောင်းသား၄ယောက်တို့သည်ဖိုးတာကိပြောပြသည့်တကောင်ကျော်တစ်ချက်တီး၌ဖြစ်ပွားရာနေရာသို့သွားရောက်ကြည့်ရှုကြမည်လက်တွေတွင်ရှုံးသူနိုင်သူတို့လေဟာပြင်၌ထမင်းအဝကျွေးကြီးရုပ်ရှင်ပြကြီးဖြင့်ထေရမည်ဟုတတ်မှတ်ကြကညတွင်ချင်းပင်စီမံကိန်းချခဲ့ကြသည်ရေပွဲရာလည်းကောင်းပေသည်အံ့ဩဖွဲရာလည်းကောင်းပေသည်ထိုနေ့ညကကိုသာတရိလက်လွတ်ဖြစ်လိုက်မိလျင်တစုံတယောက်ကတော့ယခုညကြီးတဲ့ယောက်ကအယိုးဆွေးနေပေရောမည်ကိုကိုကိုဖို့မသူတော့လောက်ရလျင်ကကိုတတိကောင်းလိုက်တော့ချောင်းဟုဆိုကြမှာသည်ကိုတတိကောင်း၍ကမဟုတ်ပါကိုတို့သည်ကိုတို့သည်ဟုဆိုရ၌ဖိုးတာကိကနောက်တစ်ခါမပါလို့ဟုဆို၍သူ့အဖြစ်တစ်နှစ်ကိုပြောဆိုပြီးလျင်ပြေးချင်းလက်ဖက်ရည်တစ်ခွက်မော့ကတကြိုးတည်းပြန်ချသွားသဖြင့်ကိုတို့၅ယောက်သားဟုဆိုရမည်ထို၅ယောက်ထဲမှအမည်များကိုဖော်ပြလိုတော်လဲကိုရေးမည်တို့၂ယောက်နှင့်အကျုံးဝင်သည်မဟုတ်သဖြင့်တာမန်အားဖြင့်ကိုနှင့်သူတို့ဟုသာဆိုလိုက်ပြစေတို့တော်လေသူတို့ထဲမှတယောက်ဤအမည်နာမကိုကကိုဖော်ပြရန်ဝတ္တရားရှိ၏အကြောင်းမှာသူ့ကြောင့်သာလျှင်ကိုနှင့်ထွန်းနိုင်တို့နောက်အခါ၌တမိုင်းသူတေသနာအရာတို့တွင်တပူးတွဲတွဲဖြစ်၍လာခြင်းဟုဆိုနိုင်သောကြောင့်ဖြစ်သည်သူကတန်လျင်ကျွန်းမှခင်လွန်းဖြစ်၏မှန်ပါ၏သူ့နာမည်ကအကယ်ပင်ကိုခင်လွန်းဟုဖြစ်ပါသည်တို့တော်လေတက္ကသိုလ်ရောက်သောအခါ၌ကြပြားဆန်းဆန်းဖြစ်စေလို၍ခင်လွန်းကိုခင်လွန်းဟုဆက်လုံးပေါင်းကလက်မှတ်ရေးထိုးလေးရှိသူဖြစ်သည်သူနေသောနေရက်ကတန်လျင်တွင်ဖြစ်လျာတညင်ကျွန်းကခင်လွန်းဟု၍သာအမည်တွင်လေတော့သည်ထိုနေ့ညကအဓိကဆက်လိုက်ဆက်ဆောင်နေရာတွင်ခင်လွန်းလဲပါပေသည်ကိုတို့သည်အဝိုင်းကြီး၌တညလုံးထိုင်ပြီးတွေ့ကြရာရှစ်တောင်းပြောဆိုနေကြပြီးခုနှစ်ဆင့်ကျဲပြောင်းအမီးထောင်ပြီးကမှတက္ကသိုလ်ရိပ်သာလမ်းကြီးအတိုင်းရှောက်၍လာခဲ့ကြသည်လမ်းကျဲကြီးတွင်ရှောက်ကြစဉ်ကလမ်းမီးတွေတထိန်ထိန်ရှိ၍နေပြီးသူတခုံးငါတခုံးပြောမဆုံးပေါင်းတောသုံးတောင်တွေကလည်းများခဲ့သောကြောင့်တရေဖြူကြီးနှင့်နင်လားငါလားတွေ့ရမည့်အရေးကိုများစွာအလေးမထားလှပဲအေးအေးလူလူအပူပင်ကင်း၍နေခဲ့ကြ၏အညွှန်းရှိ၍ထားခဲ့သောလမ်းချင်းကလေးတွင်သို့ချိုးဝင်လိုက်သောအခါ၌အာလုံးညှိ၍ထားပြီးအလားနှုတ်ဆက်၍သွားကြပေတော့သည်လေကလေးမျှပင်မချွန်တော့ဘဲမီးကိုရေနှင့်တတ်လိုက်သည်နှင့်အငိန်ကြီးငိန်တက်ကကျွန်းတုံးကြောင်လျှောက်ခြေတော်တွေပေါက်ဆက်ဖို့နှင်းညင်းညင်းသာသာကလေးဖြစ်ကုန်ကြသည်လမ်းကလေးမှာလည်းလေးအလားတွင်ရင်းဤမှုဆိုင်နေသောပင်ဆောင်ကြီးများဖြင့်သာရန်ထားပတ်ချုံလျက်ရှိပေရာလာရောက်မဆိုးလေးမခိုးနိုင်ပဲတအုပ်နွေးနွေးကြီးဖြစ်လျက်ရှိသည်ကိုတို့သည်အေးအေးလေးမှလာကြသူများဖြစ်လျာအပူငွေတက်ရှိနေရာသို့ဗျုံးကနေဝင်လိုက်သောအခါ၌
ပထဝီကျော်ရှုံကကြက်သိမ်းဖွေးကနေထသွားကြ၏ကိုနှင့်လောင်းထကြသောရွှေဘိုသားကြီးများကတယောက်မျက်နှာတယောက်ကြည့်လိုက်ကြသည်ဟုကိုရိမ့်မိလိုက်သည်ကိုပင်လျင်တရေနှင့်ပတ်သက်၍အလောင်းအစလောက်ကဘေးဒုက္ခတစ်ခုခုနှင့်ကြုံရစမြဲဖြစ်သည်ဟုသောအများပြောကြသည့်စကားများကိုကြားရောက်မိကစိတ်ထင်း၍သွားမိသည်၏တိုးတော်လေတက္ကသိုလ်ဝင်းတဲ့ယခုကြမှတရေပေါ်သည်ဆိုသည်အားလက်မခံနိုင်သဖြင့်ကိုလူတို့ကြောက်ရင်စောစောကအရှုံးပေးကြနော်ကိုကတော့မျက်မြင်ဒိဋ္ဌတွေ့မှပန်းပေးနိုင်မှာဒါပဲဟုတ်ပြောလိုက်မိသည်ရှ်တိုးတိုးဗျတရေဆိုတာမျိုးကစူးစူးညံ့ညံ့လောက်ရင်ဘယ်လာပါမလဲတညင်ကျုံးကခင်လွန်းသည်သူ့စေးမီးတို့အယူအဆကိုပြောပြသဖြင့်အားလုံးကြိတ်ရှိလိုက်ကြရသေးသည်ကိုကလည်းအားကြမခံကိုသဘောထားကိုထုတ်ပြန်ကြေညာရပြန်၏တရေဆိုတာမျိုးဟာလူကို၆လှန့်ကျင်တဲ့အမျိုးဆိုလို့တော့အလက်မှလာစမြဲပါဗျာဘာလှုပ်လှုပ်ဘာပြောပြောသူကမှုမှမဟုတ်ပါဘူးကိုတို့မေးတဲ့လောက်ရှိမှလာမှာစိတ်ချအေးအေးဟိုးဟိုးကိုစကားလမ်းခုလက်တွင်ရက်ရွေသွား၏စကားရက်သွားသည်နှင့်ကိုတို့ခြေလမ်းများလဲတုန်ကနေဖြစ်သွားကမျက်နှာကိုရေခဲရေဖြင့်ဖြန်းကနေပတ်ချင်းကိုခံလိုက်ရတဲ့ကဲ့သို့အေးကနေဖြစ်သွားကကြက်သိမ်းမွေးညင်းများတမဟုတ်ချင်းထောင်ထလာကြလေသည်ကိုတို့မြင်ရသည်ကဘောလုံးကွင်းပတ်စီမှတရွေ့ရွေ့လာရွေ့နေသောဖြူဖြူတရံတစ်ခုဖြစ်လေ၏လာရောင်ကွက်တိကွက်ကြားတွင်အသေးအချာကြည့်ကမှထိုဖြူဖြူတရံသည်လက်နှစ်ဖက်ကိုရှေ့သို့ဆန့်တန်းကတလန်းချင်းရှေ့သို့လျှောက်လာနေသည်ကိုတွေ့ရလေသည်တွေ့လားခင်ဗျားရှုံးပြီမဟုတ်လားကို့အဖော်တစုသည်ကို့ကိုဤသို့ထစ်ထစ်ငေါငေါအနိုင်စကားပြောကနောက်သို့တုတ်ခနဲလှည့်ပြေးကြလေ၏ကို့ကတခိုးတေပေါ်ညှိကျင်သည့်လျှက်တပြက်စိတ်ကြောင့်အနီးမှကိုခင်လုံးကိုလှမ်းဆွဲထားလိုက်ရ၏တကောင်သားများ၏ဖနက်တံများကတဖြက်ဖြက်ဖြင့်ဝေး၍သွားလေသည်ကိုခင်လုံးမှလည်းလက်ဖြားခြေပြားများအေးဆက်နေသည်ကိုတွေ့ရလေသည်ထို့ကြောင့်တရေဆိုတာလူထက်နှိမ့်ကြတဲ့တတ္တဝါမျိုးပါဗျကိုခင်လုံးရလူကျန်းတော့နတ်ကျန်းတော့မခံနိုင်ဘူးဆိုတဲ့စကားလည်းအရှိသားနဲ့ဟာနတ်ထက်တရေကနှိမ့်တော့မပေါ့ဟုတ်အားပေးစကားပြောရ၏ရင်သည့်တိုင်ကိုခင်လုံးကဖျားစာကိုတိုးတိုးရွရွနေ၏ကိုသည်တရေကိုနေရာမရွှေ့ပဲစောင့်ကြည့်နေလိုက်သည်တရေကလည်းကိုတို့ထံသို့တန်တန်မတ်မတ်လက်ကိုဆန့်တန်းကလာစေရှိပေသည်ဖိုးတာကိပြောတဲ့ကဲ့သို့ပင်နီးလာလေလေအရက်ကြီးမြင့်၍လာလေလေဖြစ်လေသောကြောင့်ကိုလည်းရောင်၍နောက်တလှမ်းဆုပ်လိုက်မိ၏ထိုအခါကြိုးကျနေသောတိတ်ကိုင်းကြောက်တစ်ခုနှင့်ခြေတော့ထိကက်သွားမိရာကျုံကနေကောက်ကင်လိုက်ပြီးနီးကပ်လာသောတရေကိုတအားရိုက်မိဟုအာယူကရဲစေးတင်လိုက်၍ဟေးဟုရှိသည်မအတန်ပြေးကြီးဖြင့်ကျုံအော်ကတစ်ကိုင်းချောက်ဆဖြင့်ရွယ်လိုက်မိသည်ထိုအခါတရေသည်တုံ့ပြေးသွားပြီးနေရာတွင်ရက်ရွေနေလိုက်၏ကိုလည်းငကိုကြောက်ရင်းဆွဲကရှိသောကြောင့်တစ်ကိုင်းချောက်ကိုကန်ရက်တန်းလန်းဖြင့်ပြူးကြောင်ကကြည့်နေမိလေသည်တရေသည်စန့်တန်းထားသောလက်များကိုတဖြည်းဖြည်းအောက်သို့ချလိုက်ကကျွန်တော်တို့ထံတရင်တရင်လျှောက်၍လာပြန်သည်ဖြင့်ကိုခင်လုံးကမလာနဲ့မလာနဲ့ဟုကြောက်လန့်တကြအော်လိုက်လေသည်တရေသည်ရက်သွားပြန်၏ကျွန်တော်ဘယ်ရောက်နေတာလဲဟမ်ထိုစကားသံမှာတရေထံမှလာသောစကားသံဖြစ်လေသည်ဗျာကျွန်တော်ဘယ်ရောက်နေတာလဲဤညနဲ့ပင်တရေရှာဖွေကန်းကြီးပြီးဆုံး၍သွားပါလေတည်းကျွန်တော်နှင့်ကိုခင်လုံးလည်းရည်နိုင်မောနိုင်လာတည်းညာကြီးတကောင်လက်နှစ်ဖက်ကိုစန့်တန်း၍အိမ်မက်ထဲလမ်းလျှောက်တက်သူကိုတိုးဆောင်ပါတာရစွန်နမ်ဘိုလစ်ဟုခေါ်၏အများကတရေဟုထင်မှတ်ခဲ့ကြသူမှာညထ၍ရောင်ရမ်းလျှောက်သူဖြစ်၍နေသည်ထို့သူမှလည်းကိုတို့တက်ကတော့ဘောလုံးလောကမှအနားယူသွားသောထွန်းနိုင်ဖြစ်သည်ကျွန်တော်နာမည်ထွန်းနိုင်ပါခင်ဗျာညဝက်အင်ကြီးဖားရဖြင့်အိတ်ချင်စိတ်မပြေသေးသောထွန်းနိုင်ကကိုတို့ကိုမိတ်ဆက်တမှုပြု၏ကိုယ်တို့လည်းအနီးကပ်လာမှပုံတံပီတလာပြီးအရက်ရှိရှိမျက်လုံးစိမ့်စိမ့်ဘောမင်းသားထွန်းနိုင်မှန်းသိကြသဖြင့်တော်ပါသေးရဲ့ဗျာတော်ပါသေးရဲ့ဟုရေပွဲဖွဲ့ပစ်ကြရသေးသည်အရင်စစ်လိုက်သောအခါထွန်းနိုင်သည်ခေါင်းတွင်တန်ရာရပြီးနောက်ဘောလုံးလောကမှအနားယူရလျာဘောလုံးကိုအစွဲအလန်းကြီးလာသူဖြစ်သဖြင့်ညာတိုင်းအိမ်မောကျသောအခါတွင်ရောင်ရမ်းထလာခဲ့ပြီးဘောလုံးကွင်းဘက်အိပ်ရက်နှင့်လမ်းလျှောက်ခဲ့ခြင်းဖြစ်လေသည်ဤကဲ့သို့ sleepwalk အိမ်မက်ထဲလမ်းလျှောက်သူအချို့သည်လက်ကိုစန့်တန်း၍မျက်လုံးပိတ်ခါလျှောက်သွားတတ်ကြောင်းအချိန်တန်လျင်မိမိအိမ်မိမိဆိုက်ဆိုက်မြဲမြဲပြန်ရောက်တတ်သူလည်းရှိ၍
တစုံတစ်ခုကိုမြင်မှလက်နိုးပြီးအိမ်ပြန်တက်ကြရသူများလည်းရှိကြောင်းကိုကိုစာအုပ်တွေထဲ၌ဖတ်ပုခဲ့၏။ထစ်ခနဲဖြင့်တရေဟုယူဆခြင်းစိတ်ဖြင့်နပန်းလုံးနေရသဖြင့်ထိုအချက်ကိုမေ့နေမိခြင်းဖြစ်လေသည်။ထို၌ကအဆက်ကြီးရှက်နေလျာကိုကိုမြည်သူမျှဤအကြောင်းမပြောပြရန်နှုတ်ပိတ်လေသည်။ကိုလည်းအဖြစ်မှန်ကိုဖွင့်မပြောလျင်ကိုကအလောင်းအစားရှုံ၍ကြွေးရမည့်အကြောင်းပြောပြရာတွင်ထောင်းနိုင်ကကျွေးမွေးချင်းကိစ္စကိုတာဝန်ယူမည်ဆို၍ခေါင်းငိမ့်လိုက်ရ၏။တညင်ကျုံးကခင်လွန်းကမူကထောင်းနိုင်ထံမှနှုတ်ပိတ်ခတမျိုးတောင်းလေသည်။ရင်းမှာသူတို့တန်လျင်မျိုးတွင်အပျော်တမ်းဘောလုံးတင်းတစ်ခုရှိကြောင်းထိုဘောလုံးတင်းကိုမကြမကြလာရောက်၍နီးပြချင်းများပြုတ်လုပေးရမည်ဖြစ်ကြောင်းမြို့နယ်ဒိုင်းကြီးရအောင်လုပေးရမည်ဖြစ်ကြောင်းအရေးဆို၏။ထောင်းနိုင်ကလည်းကိုယ်တိုင်ဝင်ရောက်ကံပြုတ်ပေးရမည်မဟုတ်သောကြောင့်လွဲကူစွာသဘောတူလိုက်၏။ရင်တို့ဖြင့်တညတွင်၌ပင်ကိုရိုးနှင့်ထောင်းနိုင်သည်မိတ်ဆွေရင်ချများပမာအကျွမ်းတဝင်ဖြစ်၍သွားကြလေသည်။ထောင်းနိုင်ကပို့မဲ့ပို့ကတို့ရောက်အောင်ပို့ပါဆို၍ကိုရိုးကအိမ်အထိလိုက်သွားကြရပြန်သည်။တော်တော်လေးအိမ်မက်ထဲလမ်းလျှောက်တန်သောထောင်းနိုင်ပါပဲ။သူ့အိမ်ရောက်ခါမှအိမ်ခန်းတကားအိမ်ရှိတန်တကားမှကြီးခြံဝင်းဂိတ်တကားကြီးစသည်တို့ကိုအဆင့်ဆင့်ဖွင့်ပြီးအိမ်မက်ဤတကိုးဖြင့်လမ်းလျှောက်နိုင်ခဲ့ပုံမှာအံ့ဖွယ်တရေပင်ဖြစ်ပေတော့သည်။ထောင်းနိုင်သည်ထိုညကကိုတို့အားရေခဲတစ်တာထဲမှရှိသည်မများကိုထုတ်ကြွေးဧည့်ခံပြီးမှကားမောင်းကပြန်ပို့လေသည်။တရေကြောက်၍ပြေးကြသူများကမအိပ်သေးပဲကိုတို့ကိုစောင့်နေကြလျာကားကြီးစီး၍ပြန်လာကြသောအခါ၌ကအံ့အားကြီးတင့်၍နေကြ၏။ကိုတို့ကစကားရှည်မြည်ကိုစိုးသည်ဖြင့်တရေရုတ်တရက်ပျောက်ွယ်သွားသည်ဖြင့်မိတ်ဆွေကားကြုံနှင့်ပြန်လာကြကြောင်းခတ်တူတူပြောပြလိုက်ရ၏။မိတ်ဆွေမှန်၏နောက်တနေ့မှစ၍ထောင်းနိုင်သည်ကိုနှင့်မိတ်ဆွေဖြစ်၍လာခဲ့၏။လဟပြင်တွင်ထောင်းနိုင်၏ဇရေဖြင့်ကိုကရှုံးသူသမင်းစပွဲတဲ့ခင်ဧကံသောအခါဧည့်သည်တော်အဖြစ်ထောင်းနိုင်ပါတက်ရောက်ခဲ့လေသည်။ထိုနေ့ကထောင်းနိုင်သည်ဘောင်းမီအနက်အင်ဂျီအနက်ဖြင့်တကိုယ်လုံးမိုးနက်ပမာစင်မြန်းလာခဲ့ရာကိုမှဆုံးကဝေတစေစာအုပ်စာရမ်းများထဲကခေါစာဖြစ်သောအခါတွင်ခွေးနက်ကြီးလာ၍စားသည်ဟုသောအကြောင်းအရာကိုမှတ်မိတည်းရာ၍ပြုံးရသေးသည်။ထောင်းနိုင်ကလည်းထိုအတိတ်ပဲရိမ့်မိဟန်တူသည်ဒီနေ့သမင်းစားပွဲဟာတရေကကြွေးတာဖြစ်လေတော့ခေါစာပြည့်တဲ့သဘောနဲ့ကျွန်တော်ပါအစ်စ်ဝင်စားရတာပေါ့ဗျာကိုတို့အတိတ်ပဲနှင့်ကိုတို့ရှိကြသည်မှာသမင်းများပင်တီး၍သွားပါ၏တော်တော်လေခွေးနဲ့ကြီးနောက်ကစပင်ဖားရချမိမ့်မလကလေးလိုက်လာသည်ဟုကမကြားဘူးချေမကြားဘူးတော့လေလေဟာပြင်၌ကအကယ်ပင်စပင်ဖားရချမိမ့်မပြိုတယောက်သည်မိုးနဲ့ထောင်းနိုင်ထံလိုက်၍လာ၏ကိုယ်တို့နှင့်အတူတကွဟဟပပရီမောနေသောထုံးနိုင်မှလည်းရုတ်ချီးပင်ခက်တီတီဖြစ်၍သွားကြ၏ကိုတို့တတိုင်မှလည်းရှို့တို့ရှမ်းတမ်းဖြစ်၍သွားကြ၏လိုက်လာသူကမမမေချာဖြစ်တည်းမမနှင်းတို့ရုတ်ရှင်ကပြန်မှဒီလေဟာပြင်ကိုစားစရာဝင်းဝယ်ရင်မောင်ထုံးနိုင်ကတွေ့လို့လိုက်ရှာပြီးလာတွေ့တာပဲကွယ်အဆောင်ကိုပြန်မှုအချိန်ကတိတ်ကန့်နေလို့လေးပင်ကငှားရမှနဲ့ဆိုနောက်ကျမှမို့ခဏလောက်မမနှင်းတို့ကိုလိုက်ဖို့ပါလားကွယ်မမမေချာဤပြောစကားအရာထောင်းနိုင်နှင့်မမတ်မေဂျာတို့မနိုင်ရင်ကဖြစ်ကြောင်းကိုယခုမှသိကြရသည်ဖြင့်ကိုတို့အတော်ကလေးအံ့အားသင့်ကြရ၏။တရင်ကအတွင်မနာလိုစိတ်လဲပေါ်ပေါက်မိကြသည်။ထောင်းနိုင်ကမူလေးလေးကန်ကန်နေရာမှထားလိုက်ကအဖော်ရီအများကြီးပါသလားဟုတန်မှန်ဖြင့်မေးသည်။မများပါဘူးကားတစည်းစာပြည့်ရုံပဲ။ဩဒီမှာရှင်ထောင်းနိုင်ကိုနှင်းချက်ချင်းပြန်လွှတ်လိုက်ပါမယ်နော်စောင့်တာနေကြပါ။မမတ်မေဂျာသည်မောင်ထွန်းနိုင်အမေကိုရွှတ်နှောက်နှောက်ဖြေလိုက်ပြီးနောက်ကိုရုပတ်လှဲကထားရနေဆေးရသွားပါသည်ဟူသည့်အလားမိမချက်ထားလိုက်ခါခက်လောလောကလေးထွက်သွား၏ထွန်းနိုင်လည်းမျက်နှာကြီးရဲရွေ့သွားရမှအင်ဂျရီဆယ်လိုက်ပြီးနောက်ခြေလန်းကျဲကြီးနှင့်နောက်မှလိုက်ရွေ့သွားသည်မမမေချာရုတ်ရှင်မှပြန်လာသည်ဆိုပေတော့လေညနေခင်းအေးအေးလူလူအင်းရကံပတ်လျှောက်သည့်အဝတ်အစားဖြင့်ကပိုးကယိုးကလေးညသာရှိလေသည်ထို့ကြောင့်မို့ပင်သပင်ကိုနောက်ပြန်ဖိထားကဖာယာချ၍ထားပြီးမှနှစ်ခေါက်ပြန်သိမ်း၍ဖဲချိုးနှင့်အသာအရာစီးသည်ဆိုယုံစီးထားခြင်းဖြစ်သည်ညီတို့ပင်ဖြစ်စေကမူမမတ်မိကြကအနေအထားအဝတ်အစားမရွေးလှလွန်းသောလှလွန်းဆွေပင်ဖြစ်ပါပေ၏ကိုတို့သည်ထောင်းနိုင်နှင့်မမတ်မိကြတို့လူအုပ်ကြားထဲပျောက်ွယ်သွားသည့်အထိငေးကြည့်ကြံရစ်ခဲ့ကြကမမတ်မိကြ၏အလှကိုချီးအံ့မဆုံးအသေးစိတ်ဆန်နှုံးတွေတင်ကြည့်နေမိကြသည်ရေကြီးတောက်လျင်မြင်ရမလောက်ပင်ဟူသောစကားကိုကိုရိုသည်ပိုရန်ကောဟုလွလွဲဖြင့်ပြစ်ပယ်ခဲ့မိကြ၏မမတ်မေဂျာနှင့်ကြသောထိုခိုင်းနှံ့ချက်ကိုပြန်လဲယူငင်သုံးဆွဲရမည်ကဲ့သို့ရှိ၍နေပါသည်
လော့တစ်ဆရွှေစင်အလားအဝါသားဖြောက်ဖြောက်တွင်ပန်းသွေးကလေးဝင်၍တော့နေသောအသားရောင်တွင်နှာတန်းမျက်လုံးနှုတ်ခမ်းတို့မှပြည့်ရီကျနာစွာဗပုစရာကထုထွင်းထားတကဲ့သို့နေရာတကျရှိလာပေသည်မျက်လုံးမျက်ခုံနှက်မှောင်၍နေတော်လဲဆိုလွင်တောက်ပမှုရှိနေသဖြင့်တဘာဝအယောင်ဆက်ဟတ်ခြင်းမှန်ကန်နေသည်ဟုဆိုရပါမည်မမမေချာ၏နှုတ်ခမ်းကနှင်းစီလွာဟုဆိုနိုင်ပေတော်လဲပါးရတင်းစေ၍နေသဖြင့်မာနာ၏အရှိန်သည်အမြဲပင်ထင်ဟပ်နေကြောင်းထင်ရှား၍နေပေသည်စကားပြောလိုက်တိုင်းအတွင်ကျော်ကလေးများလှုပ်ရှားသွားသည်ကိုမြင်ရသည့်လေတိုင်းကြောမှသည်တကိုယ်လုံးအထိကဖွင့်တင်သည့်နေရာဖွင့်တိမ်တင်သည့်နေရာတိမ်ကလက်ဖြားခြေပြားများအထိဖျောင်းမယ်စစ်ပါပြီးဟုညီးတွားဖွယ်ရပင်ဖြစ်လေသည်မမမေချာ၏အလှကအများပြောကြသကဲ့သို့ဖန်ပေါင်းကြောင်ထဲတွင်ထည့်၍ထားပြီးကြည့်နေရန်ကောင်းသောအလှဖြစ်ပေသည်အိုပါကလေးတော့တော့နမ်းမိမှာပါပဲကွာတယောက်တော့သူကဆို၏ပါကိုနမ်းမှာတော့ခါကိုလည်းစမ်းမှာဖြစ်တော့မှာပေါ့တယောက်ကအထွန့်တက်၏သူနဲ့တွေ့တိုင်းငိုချင်းတို့ရေးချင်းတို့ဖြစ်နေတဲ့မောင်တွေကများပြောရတယ်ရှိသေးငါချားဘူးတာကတော့မိမတယောက်ကိုမျက်နှာမှာတိတ်မကြည့်ရဘူးတဲ့မိမတယောက်ရဲ့မျက်နှာအလှမှာကြည်နူးတက်တဲ့ယောက်ျားတွေဟာသွေးအားနည်းတဲ့ယောဂါရှိတဲ့တယောက်ကခစ်သစ်တနုပဒေတာကိုကိုးကားကဆိုမှပဇက်ဆော့မှုများတခန်းရက်ရွေသွားလေသည်ကိုမမူရင်ထဲတွင်ဆက်ပူဆက်လောင်ဖြစ်၍နေ၏ရင်းမှာမမတ်မေချာနှင့်နှစ်ဖူးတွေ့ဒူးတွေ့တွေ့လိုက်၍မဟုတ်ထုံးနိုင်ပြန်မလာလျင်တစ်ဖွဲ့လုံးမျိုးသားဆို့ထားသည်များကိုပေးเสียငွေအသက်ပြာမရှိသောကြောင့်ဖြစ်သည်ထို့ကြောင့်ထုံးနိုင်ကိုမျှော်ရင်စားပွဲတောက်ပွဲချိုချင်များအလျင်မပြတ်အောင်မှာကဟန်မပြတ်နှက်၍နေရပါ၏တိုးတော်လေဇပွဲပေါ်တွင်ပကံပြားမျိုးစုံပုံနာသည့်အထိထုံးနိုင်ကပေါ်မလာချေတငယ်ချင်းများမှလည်းဗိုက်ပူနန်ကစူစကားထွားထွားကြီးတွေဖြစ်၍လာကြပြီဖြစ်သဖြင့်အီအီအဲအဲဖြင့်ဟိုဟိုဒီဒီမျက်လုံးကစားသူကစားလန်တလားလိုသူကလန်တလားဖြင့်လှုပ်လှုပ်ရှားရှားဖြစ်၍နေကြ၏ကိုမကခွေးချားစင်မျောလေပင်အတောင်20ကျော်၍နေပြီဖြစ်ရာပါလာသည့်လက်ပတ်နာရီကလေးနှင့်ခွဲခွာရီလောက်ရတော့မည်လားဟုအပေးရ၍နေပါသည်တော်ပေသည်၏ဗိုက်ထဲသို့ရေခဲရေ3လေးကွက်ဝင်းအပြီးတွင်ထုံးနိုင်ထံမှဒရိုင်ဘာရောက်၍လာ၏ထုံးနိုင်ကပေါ်မလာတော့ချေဒရိုင်ဘာကအလိုက်သည့်စွာစားအိတ်ကလေးဖြင့်ထည့်၍ထားသောငွေဆက်ကူချက်များကိုကိုလက်တွင်သို့ခက်ရွှတ်ရွှတ်ထည့်၍ပေးသဖြင့်ဟင်းကနေတက်ပြင်းချလိုက်ရပြီးတစ်ဖက်ဆောင်းနှင်းဖြစ်၍နေသောဗန္ဒာယီရှင်တန်းကိုကမန်းကရန်ရှင်းပစ်လိုက်ရလေသည်ပြီးမှထုံးနိုင်မြည်သည့်နေရာတွင်ကြံရစ်ခဲ့ကြောင်းခတ်တိုးတိုးမေးလိုက်ရသည်ရွက်လီစီးနေတယ်ခမက်ဟာရွက်လီစီးနေတယ်ဟုတ်လားကိုတွင်တစ်ချိန်လုံးစိတ်ကြောက်ကြရက်ဖြစ်၍နေရလောက်အောင်ကတိကအောင်လှုပ်သွားသောတကောင့်သားကလေးသည်အေးလူလူရွတ်တန်သူကနေရက်တီအားဗျုံးကနေဒေါသစိတ်ပွားလိုက်မိခြင်းဖြစ်သည်သို့တော်လည်းကိုရင်တူစံဖြူသွားကြွေမိတ်ဆွေရင်ကြီးမဟုတ်သေးသည့်အဖြစ်ကိုပြန်လဲတရေရမိလိုက်တော့အခါယင်းနှိမှုအကင်းမရင့်မီတွင်ဥပစ်ခါဟုသည်မှာလွဲအိတ်သုံးဆေးလုံးတာတာမျှဖြစ်တတ်သည်ကိုသဘောပေါက်လိုက်မိသည်ဖြင့်အသာအယာပင်ခွင့်လွတ်လိုက်ရပြန်သည်သို့တော်ကိုတငယ်ချင်းများကမူကိုကိုခွင့်မလွတ်သေးချေရုပ်ရှင်ပြရအောင်မည်ဆို၏ကိုကလည်းကပ်ပေတရားနိုင်တော်သူဖြစ်လျာရုပ်ရှင်ပြရန်သာတာဝန်ရှိသည်တပါရဲလိုက်ရန်တာဝန်မရှိဟုကပ်ဖဲ့ပြောပြလျင်ရင်ဘိုးအောင်နိုင်များအားနီးရရုပ်ရှင်ယုံတို့ပို့လက်မှတ်ဆုပ်ယုံတဲ့သွင်းပေးခဲ့ပြီးမှတညင်ကျုံးကခင်လုံးကိုလက်တို့၍အသာထွက်ခဲ့ကြရသည်ကိုအကြံကမမတ်မေချာကိုလိုက်ပို့သည်ဆိုပြီးလှေလော်ရွက်တိုက်လုပ်နေသည့်ထွန်းနိုင်၏အခြေအနေကိုကိုတိုင်ကိုကြသွားရောက်အကဲခတ်ရန်ဖြစ်သည်ဒရိုင်ဘာကိုမမေးကောင်း၍မမေးရတော့လေသူတယောက်ထဲမှဟုတ်ပါလေစားဟုကိုတို့တန်တရာဖြစ်ကြသောကြောင့်ဖြစ်သည်တိုးတော်လေတူဦးနဲ့တူဦးတန်တရာပို့ဒီမှာအလကားမှန်သမျှဆိုဒီမှာဗရမများဟုဆိုစကားရှိကြလေရာကိုတို့အင်းရကန်ဆက်တို့ရောက်သောအခါတွင်ထုံးနိုင်ဆိုသည့်ဗရမများကြီးကိုသာထီးထီးမြင်ရပါ၏သူ့ဘေးတွင်ညီသူမျှမရှိချေရေဇက်တွင်ကညင်ကနေဆိုင်လိုက်သည်နှင့်ရေလယ်မှလှမ်းမြင်လိုက်ဟန်တူသောထုံးနိုင်သည်ရွက်ကျိုးပြောင်းကကံပတ်သို့ဦးတည်ရွက်တိုက်၍လာ၏ကိုတို့ကိုမြင်သောအာထုံအာနာစိတ်လုံးဝမပြဘဲလာမြို့ကိုတင်ထွက်တဲ့ကိုခင်လုံးရွက်လီစည်းလဲကြဗျတနေ့ကျခမရတို့လည်းရွာလွန်ရွက်တိုက်အသင်းဝင်ကောင်းဝင်ပြေအောင်ပါဟုရေရေမောမောလှမ်းအော်ပြောလေသည်ဒီမျှနဲ့ပင်ထုံးနိုင်၏စိတ်အနေကိုကိုသိလိုက်ပါသည်စိတ်တသိက်ကိုတစ်စိတ်ထဲမှထားတနေရာလဲမလွတ်ပဲပြန့်ကျဲဖြန့်ဝေထားတတ်ထားလွယ်သောလူငယ်တယောက်ဖြစ်မှန်းကိုရိပ်မိလိုက်ရသည်ထုံးနိုင်ကဂွေအမျိုးမျိုးအတွက်လှော့တက်အမျိုးမျိုးအသင့်ဆောင်ထားသည့်လှေသမားကလေးဖြစ်ပုံရ၏ရေဘူးရအဖျင်ကထိုလူမျိုးသည်စိတ်ချမ်းသာချက်စမြဲဖြစ်သည်ထုံးနိုင်ကိုကြည့်ရသည်မှာလဲအမြဲအစဉ်လန်းဆန်းနေသည်ရောင်ရှိပေသည်တခုကရှိ၏ကျွန်တော်ကလေကျွန်တော်ကိုလေဖြင့်
ကိုအကြောင်းကိုအနည်းနဲ့အများပြောပြတတ်သည့်ဉာဏ်ရှိသူကြီးဖြစ်ပေရာထွန်းနိုင်နှင့်ကြသောသူ့အကြောင်းသူဘယ်တော့မှမဟာသည့်လူကားစာကလေးဖြစ်၍နေသည်ကိုတအံ့တောတွေ့ရခြင်းဖြစ်သည်လောကကြီးတွင်လူအများစိတ်ဝင်စားခြင်းခံရသည့်သူဟုဆိုသည်မှာအစဦးပိုင်း၌ထူးခြားချက်တစ်မျိုးမျိုးရှိသောသူတွေပင်ဖြစ်ပေသည်နောက်ပိုင်း၌ထွန်းနိုင်နှင့်ကိုတို့မကြာခဏစုံစည်းပွန်တီးကြရာတွင်ကပုံကိုအရာထူးခြားသည့်ထက်အကြောင်းအရာများကထူးခြားသည်မှာပုံမူအကြောင်းကိုတွေ့လာရပြန်သည်မည်သို့ပင်ဖြစ်စေကမူမျက်နာမြင်ချစ်ခင်ပါစေအတန်ကြာတနာပါစေဟုသောကဘာတီစုတောင်းသည်ထွန်းနိုင်၌ပင်ကုံမူလကပင်ပြည့်စုံပြီဖြစ်သည်ဟုဆိုရပါမည်။ညီမြပင်ဒေါသအမျက်ချောင်းချောင်းထွက်၍နေသူဖြစ်စေကမူထွန်းနိုင်၏မျက်နာကိုမြင်လိုက်သည်နှင့်ထောင်းထောင်းထနှင့်ပြီးသောဗပြင်းမှကြာ၍သွားတတ်သည်များကိုကိုအချင်းချင်းအဖန်ဖန်တွေ့ခဲ့ရသောကြောင့်ဟုဆိုကမှားမည်မဟုတ်ပါချေ။ကျွန်တော်ပြန်လာမလို့ပဲဗျ။တစ်ချိန်လုံးလေချောင်းမသိမ့်ပဲလေကငြိမ်လုံးတော့ရေးလဲမှဘလို့မှလှုပ်လို့မရပဲတဝဲလေလေဖြစ်နေတာခုမှလေမိစားရှိသေးတာခမားတို့လည်းရောက်လာတာပဲဟုတ်တော့တော့အကြောင်းကိုမှင်ပြုံးပြုံးဖြင့်ပြောတော့အခါ၌ဒွိဟတန်တရားတို့သည်ရေတဲ့ခဲချဆုတ်ဆမျိုးဆပြောက်ွယ်သွားရ၏ကိုမှလည်းမမတ်မေချာကိုမြည်သည့်နေရာပို့ခဲ့သည်အားရှိမိလူတားတားမှအခြားသို့အာယုံပြောင်း၍သွားရသည်အဘယ်ကြောင့်ဆိုတော့ကိုခင်လုံးဤဆက်ထုသောမိကွန်းတွေအားထွန်းနိုင်ကစိတ်လိုလက်ရဖြည့်ချားလိုက်သောကြောင့်ဖြစ်လေသည်ကိုထွန်းနိုင်ခမားရွက်လေတင်ဝင်ထားတာကြားပါလားဒါကျွန်တော်ပိုင်ရွက်လေပါဗျကိုပိုင်ရွက်လေရှိတယ်ဆိုတော့ခမားမိဘတော်တော်ချမ်းသာမှာပဲဗျခုခေတ်မှာကြီးကြီးတက်ချမ်းသာတယ်ဆိုတော့မရှိတော့ဘူးပေါ့ဗျဒါပေမဲ့ဘိုးစင်ပေါင်ဆက်ကုသိုလ်ဆက်ခဲ့ရကအကျွင်းအကျံငွေစားကြီးစားကလေးနဲ့လူများတကာထတ်တော့နေနိုင်ထိုင်နိုင်တဲ့လူတန်းစားလို့ခေါ်ရမှာပေါ့ဗျခက်စကားနဲ့ဆိုရင်လူမလိုင်ပေါ့ဗျာဒါကတော့ဘဝဘေးကုသိုလ်ဆိုတာရှိပါသေးတယ်ကျွန်တော်တို့လက်တွေကလက်ချောင်းတွေအတူအရှင်ညီတဲ့ခက်မှမရောက်သေးပဲနှုတ်ခမားဘဝရည်မှန်းချက်ကောခမားတို့လိုပဲပေါ့ဗျာကို့ပတ်ဝန်းကျင်ကို့စာတိကို့သွေးကို့သားတွေအတွက်အကျိုးတစ်ခုခုပြုတ်ပေးနိုင်တဲ့လူတယောက်ဖြစ်ရေးပဲပေါ့ဟဲ့စကားကောင်းပြောနေရင်ကဖောက်ရအောင်မယ်ကျွန်တော်အတွက်အကျိုးပြုတ်ပေးဖို့ကိစ္စတစ်ခုရှိသေးတယ်ဆိုတော့ခမားမမေ့ရအောင်နော်ဘာတော့ဗျာကျွန်တော်တို့တညင်တဖက်ကန်းကိုတက်လှမ်းပြီးငွေတိုင်းဆစ်စင်ရေးတာဝန်ခံကြီးလုပ်ပေးဖို့ဟာလေ။အော်ဘောနီးပြစရာလုပ်ဖို့ကိစ္စလား။အချိန်မရွေးလို့ပြောခဲ့ပြီးသားပဲဟာဗျာ။ဒီလိုဆိုလာမယ့်စနေနေ့ညအိတ်လက်ခဲ့ပါလားဗျ။တညင်ဘက်ကိုခမားရွက်လေနဲ့ကူးလို့မရဘူးလား။အဲ့ဒါတော့စမ်းမကြည့်ရသေးဘူးကိုခင်လုံးရဲ့။ဒါပေမဲ့ကျွန်တော်မှပဲချိတ်ဆက်မော်တော်ဘုတ်အသေးစားကလေးရှိပါလေဗျာ။အဲ့ဒါနဲ့သွားရင်ဖြစ်တာပေါ့။ခမားကိုတော့ကျွန်တော်တို့မနာလို့တော်တော်ဖြစ်နေပြီဗျ။ဘာဖြစ်လို့ရောဗျကြည့်လေကားရှိတယ်ဗျရွက်လေရှိတယ်ဗျဆက်လေရှိတယ်ဗျတခါတခါခမားမော်တော်ဆိုင်ကယ်နဲ့ဖြတ်သွားတာလည်းမြင်ရသေးတယ်ဗျလူပုံကလည်းအေးမိတယ်ဗျဒါမျိုးဟာဒဏ္ဍာရီတွေထဲမှာပဲတွေ့ရတတ်တာမဟုတ်လားအဲ့ဒါတော့မယုံရင်ပုံပြင်မှတ်ပေါ့ဗျဟာဟာဟာ